เอ้ยสิ้นซ่าจ้ะโลบี้รอตะบิ๊ดรอขึ้นเนี่ยเปียอัญเปียรอตะบิ๊ดรอตะคู่ชอกชันเยอะแยะรอหนองกันเสียรอจีเยสกาตะคู่หนองกันเสียรออุบ่เยสกาตะคู่ตะบิ๊ดรอญาไว้บาธรรมะธรรมะเนี่ยก็ตรีท่าไหนออกบ่เลยโลกมาเด้เสียรอก็พญาสกาหน้าถองมาพญาตาผิดมั้ยมิ้นสกาหน้าถองเนาะมิ้นตาเว้ยผิดมั้ยเถอะเออเสี่ยรอยี้สกาเนาะกูบะสุตาเลยตริทาจาบ่รอโลยี้ตะเนกะตะโชดุฏีละอัลลิซีดุฏีละ2မျိုးရှိတယ်เนาะဥစဉ်ဘာသာတိယထာဂရာမှာဒုฏีละ2မျိုးကုလားဥစဉ်နာသိခါမှာဖွင့်ပြတာလားပါပပိတ်ခုယဟန်ရုပ်စရာဘယ်လိုဟာလဲ2မျိုးရှိတယ်သူကရာဇိကကြာပြီးတော့အရင်ပြက်သွားတဲ့ယဟန်ကိုလည်းတုတ်တိလာလို့ခေါ်သလိုပါပိစာအလိုဆိုးနဲ့တလာပါနောက်လိုက်အကျော်စောနောက်လိုက်ပြီးတော့တခါတည်းမာယာတာထရတွေလောက်ပြီးတော့ကုလတုဒနာအနေဒနာနည်းတွေလောက်ပြီးတော့စီးပွားရေးတွေလောက်လူတွေကိုလိန်ညာပြီးတော့အဲဒါတတ်တဲ့နတ်တွေဘေရနေလောက်နော်အဲ့လိုမျိုးတွေလောက်ပြီးတော့ပရာဇိကတော့မကြောက်ဘူးအဲ့လိုမိစ္ဆာစီးပွားနေတဲ့အသက်မွေးနေတဲ့ပုံကိုယ်တွေတော့အဲ့ဒါပါပဘိတ်ကိုယဟန်ရုပ်လို့စာမှာအဲ့လိုတုံးတယ်နော်เออแต่ละปกกฎเลยป่ะนี่กกโกตึงงานนี้วัดถามมาတော့งาบสุตาแล้วဆိုတာတော့ติถาဘူးတော့လိုပြီးပြအရှင်များတို့เนาะงาမင်းသားလားဖယားตาရောဟုတ်သေးရလားကိုခေါင်းလေးပို့ပြီးတော့ตึงงานนี้ငုံကြည့်ပြီးတော့စဉ်းစားงาမင်းအလိုလိုက်မင်းใจဆောင်အချို့อ่ะရှိတယ်လက်လာပါတော့လိုက်ပြီးတော့ဘယ်မင်းတက်လာတဲ့မင်းနောက်ရှောက်လိုက်ပြီးတော့မင်းใจဆောင်လူတွေနောက်ရှောက်လိုက်တယ်လို့ပြောရမှာပေါ့လက်လာပါရချင်တာဟုတ်တဲ့ဒါလည်းမလုပ်တင်ဘူးနော်ယဟန်ဆိုတာကိုလမ်းချောင်းကိုရှောက်ကိုအလုပ်ကိုလုပ်တင်တယ်ကိုအလုပ်ကိုလုပ်တင်ကိုစီလိုက်တာရာမသာသိုးသည်ဖြစ်စေကောင်းသည်ဖြစ်စေဒါယဟန်ဆိုတာလာသိုးတဲ့ပုဂ္ဂိုလ်ကောင်းသွားစေကောင်းတဲ့ပုဂ္ဂိုလ်ပို့ပြီးတော့တော်သွားစေပေါ့ဦးဇင်းတို့ဖခင်လက်ထံတုန်းကမိမိသားမင်းကြီးအာနာသိခံရတာပါပဲနော်ဇာတသမင်းကြီးကတိတ်ပြီးသူ့အဖေကိုတတ်ပစ်လိုက်တာဘိမိသာရမင်းကြီးကျောင်းတော်ကြီးသောတာပန်ကြီးပဲအဲ့တုန်းကလည်းမြတ်စွာဘုရားဘိမိသာရမင်းကြီးလာတော့ကလည်းသွားကတန်ဒီမဟာရာဇာကောင်းတော်လာကြောင်းဖြစ်ပါစေအကျိုးရှိတော်လာခြင်းဖြစ်ပါစေဒါကောင်းတဲ့လို့တော်သွားအောင်ပေါ့ဇာရတမင်းကြီးဖခင်ကိုတတ်မိပြီးနောင်တတယ်ရပြီးတော့ဘုရားတရားလာတော့လဲမြတ်စွာဘုရားကသွားကတန်ဒီမဟာရာဇာကောင်းတော်လာခြင်းဖြစ်ပါစေအကျိုးရှိတော်လာခြင်းဖြစ်ပါစေဒါမကောင်းနေတဲ့ပုဂ္ဂိုလ်ကောင်းသွားစေပေါ့ဒါယဟန်နေရဲ့နှလုံးသွင်းသူတို့လောက်သမ ्या တယ်လူမှုရေးကိစ္စဓမ္မလမ်းကြောင်းမဟုတ်တဲ့တင်ချင်းကျင်ချင်းဆိုတဲ့ယဟန်အလောက်ကနေဘေးဖယ်နေတဲ့ကိစ္စတွေကိုရှောက်ပြီးတော့လိုက်နေတာမင်းသားဖြစ်နေတာလည်းတူနေတယ်အဲ့ဒါမင်းနေရဲ့စကားကိုနားထောင်ပြီးရှောက်တော့နေတာလည်းတူနေတယ်အဲ့ဒါသတိထားကြဖို့တော့လိုနေပြီနော်အရှုပ်ကိုပါရာဇိကရောက်လို့ရောက်မှမသိအဲ့လိုဖြစ်နေတယ်နော်လူတက်တဲ့ကိစ္စသွားပြီးအားပေးကူညီပြီးပါရာဇိကလည်းညှိသွားနိုင်တယ်သတိထားဖို့လိုတယ်နော်စရုဒ္ဓပါရာတူရတို့တတိယပါရာဇိကလည်းညှိသွားနိုင်တချို့လည်းပါဖြစ်တယ်ဘိုးတော်သားဖြစ်တယ်နော်ဘုန်းကြီးကဘိုးတော်ဝိဇ္ဇာနော်ဘိုးတော်ရောင်ရောင်ဝိဇ္ဇာရောင်ရောင်လည်းဖြစ်နေတယ်ဟမ်ယဟန်ဘုရားဟောထားတဲ့အတိုင်းပရိယပฏิပတ်ပရိယတိသင်္ဆာမှာအဲ့ဒီတိုင်းကျင့်စမ်းမှာတချို့ကလည်းတထေးသားရောင်ရောင်ဖြစ်နေတယ်အလိုတထေးသားရောင်ဖြစ်နေလို့ဆိုတော့ငွေချမ်းသာငွေကြီးချမ်းသာတဲ့ပုံကိုယ်တွေကနေလူမှန်တန်းနေတဲ့ပုံကိုယ်တွေကနေခိုင်းလိုက်ပြီဆိုပြာနာတချို့ဆိုခိုင်းစရာကိုမလိုဘူးတို့လာပြီဆိုရင်ကိုဘာလုပ်ပြရမလဲဘလို့သဘောကြအောင်အဲ့ဝခံအဲ့ခံရမလဲဆိုပြီးတော့အမလီပျော်ပဲမပြောချင်တာဘူးနော်ဖင်ပြေးမာတော့မလားအောင်မေးတယ်အဲ့လိုပြောရင်ဒီပြောစကားရမ်းရကြတော့မှာပဲရမ်းရကြတော့မှာပဲပြီးတော့ဆန်ရင်နာနာဖို့ကိုညီလိုအကိုလိုနော်နောင်တော်လိုညီတော်လိုဒီလိုအောင်မေးလို့ဒီပြောကပြောမိတာပါကိုမိသားစုလိုပဲမှတ်ပါတယ်အေးတချို့ကလည်းတထေးသားစိုက်ပေါင်နေတယ်ကိုလေအစကလည်းတထိသားတော့မဟုတ်ပါဘူးဓမ္မတွေလက်လာပါယူပြီးတော့သူတို့ကသူတို့တထိသားလောက်မှတ်နေကြတာဘာမှစာလည်းမတင်ခြင်းမူအကြောင်းဝရဝဆတော့မှမလုပ်ခြင်းမူစိတ်အလိုလိုက်ပြီးတော့ဟာမလီကာလာသားကြာနေတာပဲဟိုဟာဒီဟာမိန်းကလေးတွေကထားလိုက်သေးတဲ့ပေါ်ပေါ်နေပေါ်ပေါ်စာတထိသားလူပြက်လေးတွေကြာနေနော်တထိသားတော့လူတိုင်းကတော့အလိုလိုမဟုတ်ပါဘူးပြက်နေတဲ့ကလေးတွေပြောတာထိန်သိမ်းနေတဲ့ကလေးတွေပြောတာအဲ့ဒါသင်္ကန်းဝတ်ပြီးတော့ဘိုးတော်ရောင်ရောင်ပေတင်ရောင်ရောင်တက်ရောင်ရောင်နှက်ရောင်ရောင်စီးပွားရေးသမားရောင်ရောင်ဟိုရောင်ရောင်ဒီရောင်ရောင်နိုင်ငံရေးသမားရောင်ရောင်အေးအဲ့ဒါ
ကိုဘယ်ရောင်ရောင်ဖြစ်နေတယ်လဲဘသူနောက်လိုက်နေတယ်လဲဘသူသားဖြစ်နေပြီလဲဆိုတာကောင်းကောင်းတတိထားပြီးဆင်ခြင်ပြီးတော့ကတုံးလေးပို့ပြီးတော့သင်္ကန်းလေးသိချာကြည့်ပြီးတော့အရှင်ဘုရားအများကြီးသိချာချာကိုကိုကိုလည်းလိလာပါအောင်လို့တပြည့်တော်ရှောက်ချင်ပါတယ်ဗျာဒါရမလည်းကိုကူကိုဝင်နေတဲ့တန်ခါဟာဘသူသားလဲဆိုတာတတိထားကြပါအောင်ခင်ဗျားတို့လည်းဖယားသားမှာအားပေးနော်ဖះသားမဟုတ်ဘဲနဲ့တခါတည်းဟိုလူဒီလူရဲ့သားသမီးသူများမွေးစားသားသမီးကိုအာမပေးနဲ့သာသနာ့မှာဖះသားတော်အရင်ဖះသားကနားထောင်တဲ့ဖះသားတော်အရင်ကိုသာအာပေးမှာသာသနာတိုးတက်ကြီးပွားမှာအေးဘယ်သူသားမှမသိတာတွေဘယ်ဒုက္ခတွေသွားအာပေးတော့တော့မျိုးမစစ်တည်းရဲ့ပျက်စီးရပျက်စီးချောင်းလောက်တဲ့သာသနာတော်ပျက်စီးရပျက်စီးချောင်းနှိမ့်ကြရနှိမ့်ကြချောင်းလူကဲ့ရဲ့ဆရာဖြစ်မယ်မင်းတို့ကိုယ်ဝယ်နေတဲ့ဘုန်းကြီးဆိုတာဒီလိုလားဆိုတာမျိုးတစ်ဖြစ်သွားရင်မကောင်းသူများဘာသာလက်ညှိုးထိုးစရာလည်းဖြစ်တယ်ကိုဘာသာဝင်ဘာသာရေးနဲ့အလောင်းဝင်လူငယ်တွေရဲ့ကဲ့ရဲ့စရာအပြစ်ပြောစရာတွေလည်းဖြစ်တယ်။ဒါကြောင့်မလို့ဒါရမတွေလည်းပဲကြည်ပြီးတော့ကိုယ်ခွေကြကြည်ပြီးတော့ထောက်ပံ့ကြ။ဟောအရှင်မြတ်တွေလည်းပဲကိုယ့်ကိုယ်ကိုစဉ်းစားကြခေါင်းလေးပုတ်ပြီးတော့သင်္ကန်းလေးတစ်ချာကြည်ပြီးတော့စဉ်းစားကြငါဘုစုသားလေလို့လေ။ဒီပါဒါတို့တော့ကောင်းစေခြင်းလို့ပါနော်ဒါရမတွေလည်းသတိထားစေခြင်းလို့ဟလာအာပိမမားစေခြင်းတော့အစိတ်ပင်ရေလောင်းမဖြစ်စေခြင်းလို့ပြောတဲ့သဘောပဲဖြစ်ပါတယ်လို့